လက်လုံးစေတော့900ကျော်တော့ရှိပြီလို့ပြောတယ်ဒါပေမဲ့ဟိုမဖြစ်နိုင်ပါဘူးအဲ့လောက်နဲ့တော့ပြီးလို့မရဘူးဗောနော်ဟို18ပိုင်းလည်းဖြစ်တယ်ပြီးတော့ duty ရဲ့လည်းများတယ်ဆိုတော့လေကျွန်တော်အထင်တော့သူကုန်ကြစိတ်တော်တော်များမဲ့ပိုင်းမှာတော့ရှိရကျွန်တော်ကကျတော့အနုပညာတိုင်းကိုကျွန်တော်စိန်ခေါ်တယ်ကိုကူကူပေါ့နော်ကိုကူကူစိန်ခေါ်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ design land ကိုလည်းကျွန်တော်ပြိသက် CEO ထိစေခြင်းနဲ့ပြိသက်ကြိုက်စေခြင်းနဲ့အဲ့အတွက်ကိုကျွန်တော်အစွမ်းကုန်စူးစမ်းတယ်ပြီးတော့နောက်တစ်ခုကဒီအတွက်ဒီအာကမင်းကောင်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ကြိုတင်ပြင်ဆင်မှုတွေလည်းအများကြီးလုပ်ထားတယ်ဒီ design land တွဲလေးကကျွန်တော်ပထမပွဲပေးခဲ့တော့ကကျတော့မင်းသမီးတွေတခြားစပူရင်းအခုမင်းသားတွေမပါကြသေးဘူးเนาะပါကြသေးတယ်အခုကျတော့လူဆောင်တက်ဆောင်နဲ့အင်တာဗျူးလေးလုပ်ကြရအောင်အင်တာဗျူးလေးလည်းလုပ်ကြရတယ်ပွဲလေးလည်းပေးကြရပေါ့ပြီးတော့ဒီအာကမင်းကောင်ဆိုတာကျွန်တော်ကိုအခုပါဝင်တဲ့အမှုပညာကြီးကိုမှောက်မှောက်လေးအကုန်လုံးလာဝင်းရံကြရတာเนาะကဲဆက်နိုင်လို့ဘာလုပ်မလဲလှုပ်ချင်တာလှုပ်အဲ့အတွက်အကူညီပေးမယ်ဆိုတဲ့အကူတွေအမှားတွေပေါ့เนาะပြီးတော့မင်းသမီးဆိုလည်းဒီမှာ3လောက်ပါတယ်မင်းသားဆိုလည်း5 6လောက်ပါတယ်တခြားစပူရင်းဖေးဆိုင်တွေဆိုလည်းအများကြီးပါကြရတယ်ပေါ့ဒီအာကမင်းကောင်ဆိုတာလေကိုလန်းကိုဖောက်ပြီးတော့ကိုလန်းချောင်းကိုရှောက်มาဖြစ်တဲ့အတွက်ကျွန်တော်တို့လမ်းချောင်းတစ်ခုဖြစ်အောင်ကျွန်တော်အကောင်းဆုံးစူးစမ်းသွားပါမယ်ကျွန်တော်ရဲ့ main character ကတော့ခုနကကျွန်တော်ကအဲ့လူစွမ်းကောင်လူစွမ်းကောင်ကျွန်တော်လက်ထဲမှာဒုတ်တစ်ချောင်းရှိအဲ့ဒုတ်ကရှည်ကျင်လာတူကျင်လာလှုပ်လိုက်လို့ရတယ်သူကသဘောတရားအဲ့လိုမျိုးလေးသဘောသဘာဝလေးဟုတ်ဟုတ်ကဲ့ဆိုတော့ဒီလိုရှည်နေပဲကျွန်တော်ဒီသဘင်ကိုအဲတချို့ကကြတော့ကျွန်တော်နည်းနည်းလေးဒီသဘင်ကိုနည်းနည်းလေးပုံစံပြောင်းပြီးတော့လောက်သွားဖို့ရှိရပါတော့အမြင်တစ်မျိုးပဲဒါပေမဲ့ဟိုပရိသတ်ကိုလည်းနည်းနည်းတအားကြီးလည်းမဆန်းကျင်ဘူးပေါ့နော်ရိုးရိုးလေးတည်းကနေပြီးတော့ပဲအကောင်းဆုံးဖြစ်အောင်တင်ဆက်ချင်တာဟုတ်အဲ့ဒါဒီကြိုင်ကြိုင်ကဘယ်လောက်လောက်ကြာလဲ location တွေဘယ်နေရာတွေမှာတော်တယ်အဲကျွန်တော်တန်လင်းထမလုံဘတ်တွေပေါ့နော်အဲ့ဒီနေရာစုံပေါ့ရိုက်ကူးကျင်ကတော့ကျွန်တော်ထင်တယ်အဲ40လောက်ရှိမယ်ထင်တယ်အဲ့ဝင်းကျင်လောက်သွားမယ်ထင်တယ်ဟုတ်မဟုတ်ဟိုရိုက်ကူးအချိန်ရောနေဂျူဒီပေါ့ဒီဒီအဲ့လောက်သွားမယ်အပိုင်းကတော့နိုင်ဝက်18ပိုင်းသွားမယ်ဟုတ်ကဲ့ဆိုတော့ပြမှာကြတော့ခုနကဒီလိုမျိုးစီစဉ်ထားတယ်ဒါကကြတော့လေဒီဒါရိုက်တာကဒီတရားမင်းကြီးထုတ်လို့ရရနေတော့သူတို့သွားတာဆိုတော့သူဘယ်လိုစီစဉ်ထားလဲတော့ကျွန်တော်မသိရဘူးဟုတ်ဟုတ်ကဲ့ပါဖိတ်ဖို့တခုဖြစ်မလားဘာကျွန်တော်ကကြတော့အမှုပညာတိုင်းကိုကျွန်တော်စိန်ခေါ်တယ်ကိုကူကူပေါ့နော်ကိုကူကူစိန်ခေါ်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ design land ကိုလည်းကျွန်တော်ပြိသက်CEO ထိစေခြင်းနဲ့ပြိသက်ကြိုက်စေခြင်းနဲ့အဲ့အတွက်ကိုကျွန်တော်အစွမ်းကုန်စူးစမ်းတယ်ပြီးတော့နောက်တစ်ခုကဒီအတွက်ဒီအာကမင်းကောင်နဲ့ပတ်သက်ပြီးတော့လဲကျွန်တော်ကြိုတင်ပြင်ဆင်မှုတွေလည်းအများကြီးလုပ်ထားတယ်အဲ့ခါကြာလို့ကြည့်လိုက်တဲ့ခါကျရင်ဟာဩသူဒီလိုလုပ်ထားပါလားဆိုတာမျိုးပြီးတော့နောက်တစ်ခုကကျွန်တော်ပြောချင်တာကကျွန်တော်ကလေကျွန်တော်တို့ကဒီဟိုကျွန်တော်တို့အမှုပညာတိုင်းဝန်အများကြီးရှိတယ်ရှိုင်းနေကြတယ်ဟိုတကယ်ချစ်တဲ့ဇလန်းဆိုလဲချစ်တဲ့ဇလန်းအပေါက်ကြတယ်ပြီးတော့အိမ်တော်ကြီးဆိုလဲအိမ်တော်ကြီးဇလန်းအပေါက်ကြတယ်ကျွန်တော်ဆိုလဲဒီဂမ်ဘီယာနဲ့ပတ်သက်ပြီးပေါက်ကြတယ်အဲ့ဒီပုံမှာပရိသတ်တွေကိုကျွန်တော်တို့ကစေတနာထားတဲ့နေသူတို့ကို try လုပ်ပေးတာဘယ်လို့ဆိုသူတို့ try လုပ်လို့ရသူတို့ရွေးချယ်ခွင့်ရှိတယ်ဥပမာအဲဒီဘက်ကအချစ်ဇလန်းကြည့်ချင်တယ်ဆိုအချစ်ဇလန်းထဲဝင်မယ်အဲဒီဘက်ကအိမ်တော်ကြီးဇလန်းကိုကြည့်မယ်ဆိုအိမ်တော်ကြီးဇလန်းဝင်မယ်ကျွန်တော်လိုဂမ်ဘီယာဇလန်းကိုကြည့်ချင်တယ်ဆိုရင်လဲကျွန်တော်လိုင်းကိုသူတို့ဝင်လာခဲ့မယ်ဒါဒီကျွန်တော်တို့ဒီမတူသောအကြောင်းအရာတစ်ခုနဲ့ live ဖန်တီးခြင်းဒီပရိသတ်ရွေးချယ်မှုများပြားအောင်လှုပ်ဆောင်ခြင်းဖြစ်တယ်ဒါကြောင့်မလို့ကိုလန်းချောင်းလေးကိုကိုဖျက်ဖျက်သွားတာဟုတ်ကဲ့ပါဒီဇလန်းတွဲအတွက်ဆိုရင်ဒီကိုသူကမင်းကြီးကိုရိုက်ကူးကိုရောက်စိတ်ဆိုဘယ်လောက်သုံးပြထားတယ်လို့ဆက်နေပြရကျွန်တော်အကြမ်းမင်းတော့သူကျွန်တော်ပြောတာတော့ဟိုလက်လုံးစေတော့900ကျော်တော့ရှိပြီလို့ပြောတယ်ဒါပေမဲ့ဟိုမဖြစ်နိုင်ပါဘူးအဲ့လောက်နဲ့တော့ပြီးလို့မရဘူးဗောနော်ဟို18ပိုင်းလည်းဖြစ်တယ်ပြီးတော့ duty ရဲ့လည်းများတယ်ဆိုတော့လေကျွန်တော်အထင်တော့ကုန်ကြစိတ်တော်တော်များမဲ့ပိုင်းမှာတော့ရှိရပါဘူးဆိုတော့နည်းနည်းဟိုအားဆိုင်ရတဲ့ပိုင်းတွေရှိရဲအများကြီးလုတ်ပေးရဒီစတင်ပစ္စည်းတွေအားဆာလုတ်တာဆာဟိုစတင်နေကြတော့ကျွန်တော်တို့အများကြီးလုတ်ရတာဒီအပိုင်းဒီအတွဲကြတော့လေအဲ့အတွက်ပြင်ဆင်မှုတွေတားကြတာဟုတ်အနုပညာကြီးရတော့ကျတော့ဒါညီကိုချင်းကြတော့ကျွန်တော်တို့ဖဲဖြစ်အောင်ပေါ့ကျွန်တော်လက်ခံနိုင်တဲ့ဟာသူ့အတွက်အဆင်ပြေမဲ့ဟာနဲ့နှစ်ယောက်ညှိပြီးတော့ပဲအလုပ်လုပ်လိုက်တာပါဟုတ်